ဆာလံချံခန်းကြီး66အငယ်1မှ9မြေကြီးသားအပေါင်းတို့ဘုရားသခင်ရှေ့တော်၌ကျူးအေးသောအတန်ကိုပြု၍နာမတော်ဤဂုံကိုတည်ခြင်းဆိုကြလောချီးမွမ်းခြင်းဤဂုံတရေကိုပြကြလောကိုရောစီရင်တော်မူသောအမှုတို့သည်အလွန်အောပွေဖြစ်ကြပါ၏တကိုးတော်ကြီးသောကြောင့်ရန်သူတို့သည်ကိုရော့ကိုတောင်းပန်ကြပါလိမ့်မည်မြေကြီးသားအပေါင်းတို့သည်ကိုရော့ကိုကိုးကွယ်၍တည်ခြင်းဆိုကြပါစေသောနာမတော်အားတည်ခြင်းဆိုကြပါစေသောဟုဘုရားသခင်အားလျှောက်ထားကြလောဘုရားသခင်စီရင်တော်မူသောအမှုတော်ကိုလာ၍ကြည်ကြလောလူသားတို့တွင်စီရင်တော်မူသောအမှုတို့သည်အံ့ဩပွေဖြစ်ကြ၏ပင်လယ်ကိုကုန်းဖြစ်စေတော်မူ၏သူတို့သည်ယေစီယာအရက်ကိုခြေဖြင့်လျှောက်သွားကြသည်ဖြစ်၍ငါတို့သည်ဘုရားသခင်၌ဝမ်းမြောက်ကြ၏တကိုးတော်အားဖြင့်အစဉ်မြဲအုပ်ဆိုးတော်မူ၏မျက်စိတော်သည်လူအမျိုးမျိုးတို့ကိုကြည့်ရှုသည်ဖြစ်၍ညင်းဆန်သောသူတို့သည်မဝါကြွားကြစေနှင့်အချင်းလူစုတို့ငါတို့ဘုရားသခင်ကိုကောင်းချီးပေးကြလောဂုံကျေးဇူးတော်ကိုချီးမွမ်းသောစကားတန်နှင့်ကြွေးကြော်ကြလောငါတို့အသက်ကိုမသေးစေမီအကြောင်းနှင့်ခြေကိုလည်းမချော်စေမီအကြောင်းဆောင်မတော်မူ၏အငယ်တဆေမ15အိုဖျားသခင်ကိုရောဒီအကျွန်ုပ်တို့ကိုစုံစမ်းတော်မူပြီးငွေကိုစစ်ဆေးတကဲ့သို့အကျွန်ုပ်တို့ကိုစစ်ဆေးတော်မူပြီးကြော်ခွင်းထဲမှကြော့မိစေ၍ကြောကုန်းပေါ်မှလေသောဝန်ကိုတင်တော်မူပြီးအကျွန်ုပ်တို့ခေါင်းပေါ်မှသူတပားကိုစီးစေတော်မူပြီးမိ၌၎င်းရေ၌၎င်းတွားရတော်လဲကျေးဇူးတော်ကြောင့်ကြွယ်ဝခြင်းတို့ရောက်ကြပါ၏မိရှုရသောရစ်ပါလေအိမ်တော်တို့အကျွန်ုပ်တွမ်းပါမည်ဆင်းရဲခံရစဉ်အခါအကျွန်ုပ်သည်နှုတ်ကိုဖွင့်၍မွဲ့ဆိုသည့်အတိုင်းတစ္ဆာဝတ်ကိုဖြေပါမည်စူဖြိုးသောတိုးတို့ကိုနန္တာပေါင်းနှင့်တကားမိရှုရာရစ်ပြု၍ပူဇော်ပါမည်နွားနှင့်စိတ်တို့ကိုလည်းစည်ရင်ပါမည်အငယ်၁၆မှ၂၀ဘုရားသခင်ကိုကြောက်ရွံ့သောသူအပေါင်းတို့လာ၍နားထောင်ကြလောငါဝိညာဉ်အဖို့အဘယ်သို့ကြီးစုပြုတော်မူသည်ကိုငါကြားပြောမည်ငါသည်ဘုရားသခင်ကိုနှုတ်နှင့်အော်ဟစ်၍ဂုံတော်ကိုလည်းရှာနှင့်ချီးမွမ်းရပြီငါသည်စိတ်နှလုံးထဲမှဒုစရိုက်ကိုငှက်ကွက်လျင်ဘုရားရှင်သည်နားထောင်တော်မူမူယခုမူကားဘုရားသခင်သည်နားထောင်၍ငါမွဲ့ဆိုသောပတနာစကားတန်ကိုမှတ်တော်မူပြီးငါမွဲ့ဆိုသောပတနာကိုပယ်တော်မမူဂျေစုတော်ကိုငါမှရုတ်သိမ်းတော်မမူသောဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်း